ပခုတ်ကူမျိုးနီ ARD မြေဟာဇွန်လ16ရက်နေ့မနက်တိုင်းထွာချက်တွေရစိုးရင်ရေအမှတ်ထက်လေးဝေခံကျော်လွန်နေစေဖြစ်ပြီးရေပီးရှောင်သူတွေနေမပြောင်းနိုင်သေးကြောင်းသိရပါဗယ်ပခုတ်ကူမျိုးမှာရှိတဲ့နေရက်ွက်တွေတဲ့အထိဝင်ရောက်နေတဲ့ ARD မြေဟာဇွန်လ15ရက်နေ့မှာ3မီကန်စတင်ကြာဆင်းလာပြီးဇွန်လ16ရက်နေ့မှာပေးဝဲခန့်ထပ်မံကြာဆင်းနိုင်ကြောင်းသိရပါဗယ် ARD မြေရေရှန်တက်မှုကြောင့်ပခုတ်မျိုးအမှတ်1အမှတ9အမှတ10အမှတ12အမှတ13နဲ့အမှတ်17ရက်ွက်တွေမှာရှိတဲ့နေနေတဲ့အထိမြေရေဝင်ရောက်ခဲ့ရာအချို့မှာရွှေပြောင်းမှုတွေပြုလုပ်ခဲ့ရတယ်လို့သိရပါဗျ။ရေကနည်းနည်းချင်းပဲကျသေးတယ်၊တိတ်မသိသာသေးဘူး။နောက်ထပ်5ပေ6ပေလောက်ကျသွားမှသိသာမယ်။ကန္နာကအိမ်တွေကတော့နေလို့မရနိုင်သေးဘူး။ရေမရှိတော့ရင်တန်ရှင်းကိစ္စကလုပ်ရအောင်မယ်။နောက်တစ်ပတ်လောက်နေမှအိမ်မှာနေလို့ရမယ်လို့ပကုတ်ကူမြို့ကန်တအူးကပြောပါဗျ။ပကုတ်ကူမြို့နယ်အတွင်း ARD မြကန်းဘေးကျေးရွာတွေမှာလည်း ARD မြေရေရေကြီးရှံမှုကြောင့်ရေနှင်းမြုပ်မှုတွေကြုံတွေ့နေရပြီးကုန်းမြင့်တွေစီးရေပြီးရှောင်ခဲ့ရပါဗျ။